ကူရာမာချာကူရာမှုပေါ့နော်ဒါနာရူတိုထဲမှာဘယ်လိုပြောမလဲနောက်ပိုင်းကျရင်ရှားသွားမဲ့အထင်မှာပါလာမဲ့ကူရာမာချာကူရာမှုပေါ့နော်သူကလုံးဝမိုက်တယ်ဒီဒေးပါညာကျွန်တော်တို့လိုက်ကြည့်လိုက်အောင်ဒီကောင်လေးကမီနာတိုသူကကျတော့ vibration star ဒါကတော့ဒီနာရူတိုကတော့သူက grandest star ဖြစ်တဲ့အတွက် size ကတော်တော်ကြီးတာ size ဘယ်လောက်ကြီးရဲဆိုတော့ဒီကြီးပါဆိုကျွန်တော်ရဲ့ဟာနှလုံးကိုကင်ထားလို့ရအောင်ကြီးရယ်နော်ဖီးလို့ရှိရင်လိုက်ကြည့်လိုက်အောင်ဒါကတော့သူ့ရဲ့ဒီကောင်ကကျတော့ကာလာ3ကကျွန်တော်ဒီမှာ effect လုံးဝမထည့်ထားဘူးเนาะလုံးဝ effect မထည့်ထားဘူးအရှိကညီလေးကိုမေးကြည့်ပါအကို effect ထည့်ထားလားဒီမှာမထည့်ဘူးเนาะအေး effect မထည့်ထားအောင်မှာ तू ကဒီမှာ color way ကဒီမှာတဝေးသွားမယ်ပြီးလို့ရှိရင် color way ကဒီမှာတွေ့လားဒီဘက်မှာအစင်းလေးနဲ့ color way တစ်ခုထပ်သွားမယ်เนาะပြီးလို့ရှိရင် तू အယောင်နှစ်ခုဖောက်ထားတာเนาะပြီးသူ့ရဲ့ effect ဒီလိုလွှင့်နေတဲ့ပုံစံလေးဒီမှာပါတယ်ဒီမှာဒီဒီတုံးနေပြီးလို့ရှိရင်ဒီမှာအင်ဂျီဒီမှာအင်ဂျီတွေမှာဒီလိုမျိုးအငွေးအလွင့်ထွက်တဲ့ပုံစံဒီမှာစပင်မှာဆိုရင်တွေ့လားအဲ့လိုမျိုးအယောင်နှစ်ယောင်ဆက်ပြီးတော့တုံးထားတာပေါ့နော်ဒီမှာတွေ့ရရှင်တွေ့ရဲ့ဒီချာကူရာပုံစံလေးတွေเนาะဒီဒေးတွေเนาะဒါဒီကောင်က9800เนาะဒီကောင်က9800တွေကလုံးဝကိုဘယ်လိုပြောဝယ်တင်တဲ့အထဲမှာပါတယ်ပေါ့နော်ဒီချာကူရာတွေပြီးလို့ရှိရင်မျက်လုံးဒီဒေးပြပြီလေဒီမှာမျက်လုံးဒီဒေးเนาะပြီးလို့ရှိရင်ဒီဟာရဲ့ဒီဒေးဒါတွေကဘူးလက်ထဲမှာလုံးဝမတွေးနိုင်တဲ့အရာတွေပေါ့နော်ဒီလို quality မျိုးကဘူးလက်ထဲမှာလုံးဝမတွေ့နိုင်ဒီ color 2ရောင်ဆက်ဖို့ဆိုတော့လေcolor 2ရောင်ဆက်ဖို့ဆိုတာလည်းမလွယ်ဘာဖြစ်ဆိုတော့ဒီလို color 2ရောင်ဆက်ပြီးတော့အခုထိကျွန်တော်ထားတာနော်လုံးဝ color မကြသေးဘူးတော်တော်လေးကြာပြီကျွန်တော်ဒါစုတာစထွက်ကြတယ်ကျွန်တော်စုတာလုံးဝဒီတိုင်းမှန်တဲ့ကပြစ်ထားတာလုံးဝဘယ်လိုပြောမလဲလုံးဝမတုတ်ဝင်နဲ့ထားတာမကြည့်ဒါဆိုရင်ဒီလိုဖြုတ်တက်လို့ရတယ်ဒီကောင်ကြတာနော်color way ကလုံးဝမကြတာပြီးဒီ effect လေးဆိုရင်လုံးဝအယောင်တွေပါဒါပြုတ်ကြတာတွေပါနည်းနည်းရှိရတော့မှလုံးဝကာလာတုံးတွေလုံးဝချစ်ရပုံးရရင်မထင်ဘူးပြီးလို့ရှိရင်ဒီမှာเนาะလက်တွေကဒါဆို3ရောင်ဆက်တယ်လို့ခေါ်တယ်ဒီမှာဒါကလက်ကအဝါပြီးရင်အဝါနုပြီးရင်လိမ္မော်ဆက်ထားတယ်เนาะဒီလိုပုံစံမျိုးတွေတွားမယ်ပြီးလို့ရှိရင်ဒီမှာဒါကတော့မီနာတိုเนาะဒါမီနာတိုဒါနာရူတိုမီနာတိုနဲ့နာရူတိုနဲ့ဘယ်လောက်กว่าလဲဆိုဒါကတော့ vibration star ပုံမှန် DHF fruit vibration star ကြတော့ DHF ကိုမှသူက motion ထည့်လိုက်ရင် vibration star ဖြစ်သွားပါဘောเนาะ vibration star ကကြသူက motion လောက်ရတဲ့ဖြစ်လို့နည်းနည်းလေး DHF ထက်တော့နည်းနည်းကြီးတယ်ဗောနော်ဒါပေမဲ့ grandest star လောက်တော့မကြီးဘူးဒါပေမဲ့မီနာတိုကကြတော့လူကြိုက်ဒီချာကူရာမာချာကူရာမူနဲ့ကနာရူတိုမှာကြတော့မီနာတိုတိတ်မတွေ့ရဘူးအဲ့ဒါကြောင့်လေတိတ်မကြိုက်ကြတာနေမယ်သူကကြတော့ဒီဘယ်လိုမျိုးသူမီနာတို short ပြီးမှဒါချာကူရာ open ထားတဲ့ဖြစ်တယ်သူရဲ့ကြောက်ဖြစ်ရုပ်ကျွင်းပုံစံမျိုးလေးတွေပါမယ်ပြီးရင်မျက်လုံးမှာတွေ့လားမျက်လုံးဒီ day မှာ dark ဖြစ်ပြီးတော့သူ့ရဲ့မျက်လုံးပုံစံလေးเนาะဖားမျက်လုံးပုံစံမျိုးလေးတွေပါမယ်เนาะပြီးရင် chakra move on ထားတာတွေပြီးရင်အင်ဂျီမှာเนาะ chakra move ဒါဆိုကျွန်တော်ဒီတိုင်းပဲပြစ်ထားတယ်ဟုတ်လားဒါတော့ဖုံးလို့မှုတ်လိုက်ရင်လည်းတုတ်လိုက်ရင်လည်းအကုန်ထွက်တယ်ဒီကောင်တွေကဒါမှဘူးလက်လိုမျိုးပျော့ဆင်းပြီးတော့မဖြစ်သွားဘူးเนาะအဲ့လိုမျိုးလေးเนาะကဲကျေးဇူးအများကြီးတင်ပါတယ်ဒါဒီနေ့ကတော့ဒီနှစ်ကောင်လေးတေချာပြီးတော့ရှင်းပြပြီးတော့เนาะနောက်နေ့ကျရင်အစ်စ်ထွက်ရင်လည်းကျွန်တော်ထပ်ပြီးတော့ရှင်းပြပေးပါမယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျ